Hi guys ဒီ video လေးကတော့ရမဲတင်ကိုရထားနဲ့သွားတဲ့တွေ့ကြုံလေးကို share လုပ်တော့မှာဖြစ်ပါတယ်။ရထားလက်မှတ်ကိုတော့ online ကနေပဲကြိုပြီးတော့ဖြတ်ထားလိုက်တယ်။ရထားချိန်က6နာရီဆိုတော့မနက်9နာရီတည်းရင်သွားရတယ်ပေါ့နော်။ပထမဆုံးရထားနဲ့သွားမှဆိုတော့မသွားခင်ရှစ်တရက်တည်းက online ticket ကိုသွားလဲထားလိုက်တယ်။ရောင်းမလဲခြင်းနဲ့ဆိုလဲရတယ်ပေါ့နော်။အဲ့ဒါဆိုရင်တော့ရထားထွက်မဲ့ချိန်ထက်1နာရီစောပြီးတော့သွားလဲရတယ်။အဓိကမပါမဖြစ်ကတော့မပုံနေယူသွားရပါတယ်။ဒါပေါ်မှာဒီလိုမုတ်ကလေးလာရောင်းနေပေါ့နော်အရသာလည်းမစိုးပါဘူးစားလို့ကောင်းပါတယ်ဒီလိုရှုခင်းနေကြည့်ပြီးတော့သွားရအရမ်းမိုက်ပါတယ်ညောင်းရင်လည်းလမ်းတွေပါထားလျှောက်လို့ရတယ်ပေါ့နော်ရထားအရမ်းငိမ့်ပါတယ်ဟုတ်ဆိုသွားနေပါပြီတွိုင်းနဲ့တုံးရလည်းအရမ်းအဆင်ပြေရယ်ကော်ဖီကြိုက်တဲ့သူတွေအတွက်လည်းကော်ဖီတို့ခောက်ဆွဲပြုတ်တို့ပြီးတော့တခြား snack တွေလည်းအကုန်လုံးလာရောင်းပေးရပေါ့နော်ခေါက်ဆွဲတောင်းမှုခေါက်ဆွဲရထားကအရန်အဆင်ပြေလို့အမအရန်ကောင်းနေဆိုပြီးလုပ်နေပါတယ်တခြားဘူတာတွေမှာတော့အချိန်2မိနစ်လောက်ပဲရက်တယ်ပေါ့နော်ပြင်နာဘူတာမှာတော့10မိနစ်လောက်ရက်လို့အောက်စီမီတော့ဟိုကြီးတီကြီးလိုက်လျှောက်ကြပါတယ်ရမဲတင်ဘူတာမှာလည်း2မိနစ်လောက်ပဲရက်မှာဆိုတော့ဘူတာမရောက်ခင်တကားနာမှာအဆင်သင့်အားလုံးစောင့်ရပါတယ်ရမဲတင်ဘူတာကိုရောက်ပြီဆိုတော့တဲမဲနေရာကိုအိုးဝင်နဲ့သွားကြပါတယ်ရမဲသိမ်းမြို့မှာပဲသွားဆိုင်ကယ်စီးကြရပေါ့နော်ဟိုနားဒီနာသွားတာအစားဆိုင်ကယ်နဲ့သွားကြတယ်ရန်ကုန်သားတွေလူတော့လမ်းမလျှောက်ကြပါဘူးအခုသွားတဲ့နေရာကျင်းညီကန်ဆိုတဲ့ဆယ်ကြီးပေါ့နော်ရေပြင်ကြီးရဲ့တောင်တန်းတွေရဲ့တိမ်တွေကိုကြီးရတကယ်ကိုလှတယ်ပြီးတော့အိုက်စိန်နားမှာပဲရီစားလေးနဲ့ vibe နေပေါ့ညနေရောက်တော့ပြန်ပြီးတော့ရေကူးကြရဲပြီးတော့ညဘက်လည်းဆက်ပြီးတော့စိုက်ကယ်နဲ့ရှောက်ထွက်ကြရဲပေါ့နော်အဲ့မှာအစားအသောက်တွေကတော့အရန်တန်နေမထင်သားလောက်တဲ့ဈေးနေပေါ့နော်အဲ့ဒါဆိုရင်မုတ်ပြားသက်လက်ဆိုရင်200တစ်ချက်မှ250ပဲပေးရတယ်သူကအချင်းနဲ့တို့စားရတာပေါ့နော်ပြီးတော့တခြားမုတ်တွေလည်းအရန်တန်နေစားရတာရန်လည်းကောင်းတယ်ပြီးတော့စိုက်ကယ်နဲ့တောင်တက်ကြရပေါ့နော်ရွှေမြင့်တင်ဆိုတဲ့တောင်ယူတက်ကြရတယ်စိုက်ကယ်နဲ့ကတောင်3ပုံမို့2ပုံလောက်တော့တက်ရတယ်ပေါ့နော်တစ်ပုံကတော့လမ်းလျှောက်တက်ရတယ်လမ်းလျှောက်တက်ရနဲ့တန်အောင်လို့အပေါ်ရောက်တော့မြင်ကွင်းအောင်အဲ့မှာပဲကြည့်လိုက်ကြပါတော့ဒါကတော့ရတိကြီးဥခန့်နေပါအဲ့နောက်ပိုင်းနေရတော့တိတ်ပြီးတော့မရှင်းပြတတ်ပါဘူးကောင်းလေးတယောက်ရှင်းပြပါပြီမယ်အခုဆိုရင်ကျွန်တော်တို့ဒါရတိတောင်ကိုကြောင်းနေရမှာဖြစ်ပါတယ်အဲ့တော့ရတိတောင်ပေါ်တက်တဲ့လမ်းပေါ့နော်အားလုံးပဲလိုက်ခဲ့ကြပါတစုံတယောက်ကတော့ဖက်နှက်ပြလို့တော်လေးကိုရုံးကန်နေရပါတယ်နောက်နေ့ကျတော့ရန်ကုန်ရွှေမြို့တော်ကြီးကိုပြန်ရမှာဆိုတော့သူမပြောတော့ပါဘူးအလာတော့လိုပဲယထာ2မိနစ်ပဲရမှာဆိုတော့ကြိုးသွားဆောင်ပြီးယထာပေါ်ကိုတက်ရပါတယ်ပထမဆုံးယထာနဲ့ခီးသွားရပါမယ်အရန်ပြုတ်ဖို့ကောင်းပါတယ်နောက်ပိုင်းခီးကိုလည်းယထာနဲ့ပဲသွားဖြစ်မယ်လို့ထင်ပါတယ်ခီးသွားရင်ယထာနဲ့သွားဖို့အားလုံး recommend ပေးပါတယ်ဒီဗီဒီယိုလေးကတော့ဒီလောက်ပါပဲအားလုံးပဲ bye bye